Dadanadasalogadavoti bhavajudavada Nadanambi salogasadevarakandu davada Dadanadasaburamyasva dadanaromyaji ilaga Lokadasadanaji nyomiko acharagagamamya ilaga Hodi loko loki nali ajupatu sivenjindi Tabadani onya babeka masai chinai bhavadu pshapazidari Nadanambi sabudam yasva dadanaromya chigolaga Lokambi sadadanaji nyomiko atadagadagamamya golaga Deva Tamadeva nakanamya manamya rodi Tabadani nyanya katino kalaraima Rakhandu Senye vidaya mangim pyau chanda yau a Kaunzwa matwe sang shau to mbuja basi gundati Suram Patana Linga Sabai Kali Tung Bai Myan Sain San Yu Su Yu Tao Su Pyu Ga Dhamma Palin Phun Lai Jaya Ao Along Do Tu Ro Gong Do Tu Khao Si Lai So Lai Piya Along Jang Do Tung Gao Tong Su Pyu Jaya Ao Buddha Myaswa Dadana Yang Wani Do Linzi Do Buddha Myaswa Dadana Yang Wani Do Linzi Do Adana Ata Lo Amya Jiva Dude Jazido Adana Ata Lo Amya Jiva Dude Jazido Tamma Deva Nabyama Kaunzwa Samshau Jazido Tamma Deva Nabyama Kaunzwa Samshau Jazido Adananda saburam yasva dadanaram yaji ilaga Lokada sadanaji nyomiko atharagagamamya ilaga Hodi loko loki nali ajupatu sivenjindi Tabarandi onya babeka masai chinai bhavadu pshapazidari Nadanambi saburam yasva dadanaromya chigolaga Lokambi sadanaji nyomiko atharagagamamya golaga Deva Tamadeva nakanamya manamya rodi Tabarani nyanya katino kalaraima Rakhandu
Sinh ye vi đà yam văn kim piao chăn đà yao ao Con doa mật tuế sông shao trò mù cha ba se gom thất thi Nhân đi ta đàn rô na thong ngaya ngã dê nè tông cụ Có giả tất kri đà thong tông ya khăn sơ tà cụ nè Pia đô la bì chô sơ tông nhân nì nhá cha cả lạ Cô nà rì mê nè tông giả chế mà sát trình yu Mandalay miêu Thuần đông miêu tệ Power to the set to ya quẹt Trong cái thì ngay kháng cả Bó đá bác quẹt lộn toán thì quẹt lộn tú bí kinh y Đó trên sai nếp Giá mật hình tăng ra mạ Đó sắc khẽ giá tì Suy hào miêu hào Mì hào phá hào Mà cho mà lô trả tí thì bố cổ ta tỏa bóng đủ à Giê-xu bị mạ Giê-xu tí trả tí trả yết tù Ta tâm ý mẹ phía trả tô Thó tình tình nuệ Thó tình tình lạ thó Lây mà xa bê nê sá đô U yê miê Thó tình tình u Parami ní bia U bông miê gió Thó tình tình thê Miat se sai Chayatu Tatami Miaga Pavadaba Kwelon Twati Taika Maji Dojin sai ne Majo Malo Cha Dedo Pokko Tatwa Pondo A Amya Sung Dana Phit Dhamma Danaပြုလို့၍မြတ်တမ်းပေးဝေတဲ့ဓမ္မသဘင်ပွဲဦးဇင်းတို့ဟိုပသိမ်ကြီးမျိုးလေတဲကစင်ပေါ်ကြီးကျွေးပါပထမဝဲဟောကြရတော့အနေငယ်နောက်ကြတာကိုစောင့်ဆိုင်ပြီးတော့နာယူကြတဲ့ဓမ္မကိုမျက်နှိုးကြသူဓမ္မမမကတရားနာပရိသတ်ပေါင်းသူတော်ကောင်းတို့အားကျေးဇူးတင်ကြောင်းအရင်ဆုံးပြောလိုပါတယ်။ကွယ်လွန်သွားကြသူများရည်စူးပြီးပြုတဲ့ကုသိုလ်ပွဲတာကျေးဇူးတိသူတို့ရဲ့ပွဲလို့ဆိုရကျေးဇူးရှိရင်ကျေးဇူးသိရတယ်။ကျေးဇူးရှိလျက်ကျေးဇူးမသိရင်လူမပီတာ။ဒါကြောင့်ကျန်ရသူသာသမီများဖြစ်ကြတဲ့မောင်နှမတစုတို့နဲ့တကွကြွားလာကြသည့်အလုံးသောဓမ္မပရိသတ်ပေါင်းသူတော်ကောင်းတို့အတွက်ဒီနေ့ညဓမ္မလက်ဆောင်ပေးခြင်းတဲ့တရားလေးကမမြဲတာကိုနားလည်ပါဗတ္တရားတဲ့အနေဇဝတ္တသင်္ခါရဥပ္ပါဒဝယဓမ္မိနောဥပ္ပိစိတဝါနိရောဇန္တိတေတံဥပသမောတုခောသင်္ခါရကံစေဥဟာကြောင့်လေးပြတို့ပေါင်းကပြုမှဖြစ်ပွားရသည့်ဒေဘုမကသင်္ခါရတရားတို့သည်အနိစ္စဝတ္တမမြဲကြတိကုံစတကားဥပ္ပါဒဝယဓမ္မိနောဖြစ်လျင်ပြတ်သုံးချုပ်ဆုံးရခြင်းသဘောရှိကြသည်ကုန်၏ဥပ္ပိစိတဝါအကြောင်းကြီးညွတ်တဲ့အခါဖြစ်ပေါ်လာကြကုန်ပြီ၍နိရုဇန္တိကြောင်းတရားတွေချိုယွင်းပျက်စီးသွားတဲ့အခါချုပ်ပြောက်ပျက်စီးရိုးထုံစံရှိကြသည်ကုန်၏ဒေသံတို့ယုံနာနှစ်သိင်းဖြစ်ခြင်းပြည့်ခြင်းတို့၏ဝုပသမောချုပ်ရငြိမ်းရာဖြစ်တဲ့နိဗ္ဗာန်အငြိမ့်တကြီးတွေကဒုက္ခချမ်းသာတကားတို့ထက်အချမ်းသာဆုံးကြီးစင်စစ်အမှန်ပင်ဖြစ်ပါပေတော့တည်းမမြဲတာကိုနားလည်ပါဗတ္တရားဆုံးမမြဲတာကိုဉာဏ်နဲ့နားလည်ရတယ်ဉာဏ်ရှိတဲ့သူမှမမြဲခြင်းသဘောကိုနားလည်နိုင်တယ်
မမြဲတာကိုနားလည်နိုင်တဲ့ဉာဏ်ပညာတကယ်ရရှိရင်ပိဋကကြီးတို့တောကအပူမီးတွေလောင်မြိုက်ခံရခြင်းမှသက်သာတယ်မမြဲခြင်းကိုမစင်ခြင်းနိုင်ရင်မစင်ခြင်းနိုင်တယ်လို့စိတ်ရဲ့သဘောကငါဟဆိုပြီးတော့ဥပါဒံလက်နဲ့တင်းဆွဲဆုပ်ထားမိတတ်တယ်ဘာကိုနားမလဲလို့ဒါကြောင့်အရာအလုံးဟာဖြစ်ပြီးရင်ပြတ်သွားလို့မမြဲဘူးဆိုတာကိုနားလည်ရမယ်ပါရဂပိသတိရုပ်ရည်အစဉ်နုပြုခြင်းဟာကိုမြဲရလားရုပ်ရည်အစဉ်နုပြုခြင်းကအိုမင်းနောက်ဆုံးရှိကြ၏ရုပ်ရည်ဘလောက်နုပြုလှပပေမဲ့လို့နောက်ဆုံးမှာအိုမင်းခြင်းနဲ့အဆုံးသတ်ရတာပဲမှားရပိတ္တကြီးဇီဝိန်ထေလင်းသက်ရှင်ခြင်းကသေမင်းနောက်ဆုံးရှိကြ၏အသက်ရှင်နေတာကိုမြဲရလားမမြဲဘူးကျမ်းမာတာကိုမြဲရလားကျမ်းမာတာဟာလည်းယောဂရာခြင်းမှာဆုံးတာပါပဲဒါကြောင့်မမြဲတာကိုနားလည်ပါအတိတ်တန်တရားမှာကံဆုံးကြတဲ့လူတွေဟာဒီဘဝမှာကြုံကြသည်အတိတ်ရည်ဆက်ကုသိုလ်ကောင်းမှုကံကဆုံးခွင့်ပေးလိုက်တော့မဆုံးဘူးလားကံကုန်တော့ခွဲရတယ်ဒါဖြင့်တွေးဆုံခြင်းတွေကိုမြဲရလားမမြဲတာကိုနားလည်ပါမိငါဤသဗ္ဗေအလုံးစုံသောပြည့်ရဟိချစ်တဲ့သူတွေနဲ့မနာပိငါမျက်နှိုးရတဲ့သူတွေနဲ့နာနာဘာဝဝနိုင်ငံရေးစီးပွားရေးပညာရေးစတဲ့ရေးအမျိုးမျိုးကြောင့်ရှင်ခွဲခွဲရခြင်းသည်၎င်းဝိနာဘာဝဝငါကအရင်ဖြစ်စေသူကအရင်ဖြစ်စေတေခွဲခွဲရခြင်းသည်၎င်းဘဝိတ္တိတနေ့နေ့တွင်မလွဲမသွေဧကံမုတ်ချဖြစ်ကိုဖြစ်ရပေလိမ့်မည်ဣတိဤကဲ့သို့အဋ္ဌိယဝမိမ္မာပဲဖြစ်စေပုရိသေနဝယောက်ျားပဲဖြစ်စေကဟထေနဝအေယတိထောင်လူပေါင်းမှနေကြတဲ့လူသားတွေပဲဖြစ်စေပပစီတေနဝအေယမထောင်ယဟန်ပေါင်းမှနေကြတဲ့ယဟန်တို့တွေပဲဖြစ်စေအဘိနာအမျက်မပြတ်ပစ္စဝေခေတပံကောင်းစွာမသွေဆင်ခြင်းနှလုံးသွင်းပြီးတော့နေသင့်ပါတယ်လို့တထာနလူတို့ဆရာဘုရားရှင်ကိုရောမြတ်သည်ဩဝတိကရုဏာရှိရှုဆုံးမတော်မူခဲ့ပါပေတည်းတွေ့ဆုံခြင်းဟာမမြဲပါမြဲရလားမမြဲပါဘူးတွေ့ဆုံခြင်းဟာခွဲခွာခြင်းမှာအဆုံးသတ်ရတာဓမ္မတာပဲပါရလားပြည့်တဲ့ကြီးကိုချစ်တဲ့သားတွေသမီးတွေနဲ့ကောခွဲချိန်တိုင်ရင်ခွဲရတာပဲရှင်ခွဲလဲခွဲရတာတီခွဲလဲခွဲရတာပဲတဲ့ဘီရာပင်ကလေးတွေဟာမြစ်ပြင်မှာလှိုင်းနေပုတ်လို့ဆုံကြသည်လှိုင်းပုတ်လို့ပဲခွဲရသည်ပါရလားတတ္တဝါတွေဟာကံကတွေ့ဆုံခွင့်ပေးလို့ကြုံကြသည်ကံကုန်တော့ခွဲရသည်ဒါပဲလှိုင်းပုတ်လို့ပဲဗေဒပင်လေးတွေဟာမြစ်ပြင်မှာမဆုံဘူးလားအဲ့ဒီလှိုင်းပုတ်လို့ပဲဘာဖြစ်ရကံကတွေ့ခွင့်ပေးလိုက်လို့ဒီဘဝမှာမိဘနဲ့သာသမီညီကိုမောင်နှမဆွေမျိုးအပေါင်းအသင်းတငယ်ချင်းဆိုပြီးဆုံကြကြုံကြတာကံကတွေ့ဆုံခွင့်ပေးလိုက်တာအဲ့ဒီကံကပဲကုံလို့ခွဲခိုင်းတော့ခွဲရတာပဲတွေ့ဆုံခြင်းဟာမမြဲပါမမြဲတာကိုနားလည်ပါအဲ့ဒါနားလည်ရင်စိတ်သောကရောက်ရတာတိတ်တက်တာ
ပိုင်ဆိုင်မှုတွေမမြဲပါဒီခန္ဓာကြီးကိုယ်ကပိဋကကြီးတို့မမြဲမှတော့ဒီခန္ဓာမိပြီးရရှိလာတဲ့စည်းစိမ်ဥစ္စာယာတုအာနာကိုမြဲရလားဒီခန္ဓာအမိပြုတ်ပြီးအထုတ်စည်းပူးခဲ့တဲ့ကုသိုလ်ကံကြောင့်ကြုံကြဆုံကြတဲ့ချစ်တဲ့သူတွေနဲ့နေရတာကိုမြဲရလားဘာမှမမြဲဘူးမမြဲတာကိုနားလည်ပါနားမလည်ရင်ဘာဖြစ်တယ်လဲဆိုတော့တောကမီးတွေလောင်တယ်နှိမ့်စတင်ညာဆိုတာမြဲတယ်လို့ထင်တယ်တာမန်အဖြစ်ရတော့လူတွေဟာတရားနှလုံးမသွင်းရင်ဒေသဒီသမီးတွေဒီမိဒီဖေတွေနဲ့နေရတာအမြဲနေရမှာလို့ပဲထင်နေတာမြဲတယ်ထင်ကြသည်လူများစွာကဒီတိုင်းထင်တယ်မို့လားငါပိုင်ဆိုင်ထားတဲ့ဒီစည်းစိမ်ဥစ္စာဒီယာရုဒီအာနာလေမြဲတယ်လို့ထင်နေတာဒီခန္ဓာရဲ့မမြဲပုံကိုပိဋကကြီးတို့အရင်ဆင်ခြင်ကြည့်ရမှာသင်္ခါရကံစိတ်ဥဟာကြောင်းလေပြတို့ပေါင်းကပြုမှဖြစ်ပွားရသည့်ဒီဘူမကသင်္ခါရတရားတို့သည်အနိစ္စဝတ္တဩမမြဲကြလေကုန်စွာတကားဒီရုပ်နဲ့နာခန္ဓာကိုယ်ကမြဲရလားမမြဲဘူးမမြဲတာကိုနားမလဲတော့ဒါကြီးငါပိုင်နေပဲထင်နေတာငါခန္ဓာပဲထင်နေတာငါပစ္စည်းတွေငါဟာတွေလို့ပဲထင်နေတာဗျလက်ဆုပ်တင်းရင်အပူပြင်းမယ်လက်ဆုပ်တင်းရင်လက်ဆုပ်တင်းတယ်ဆိုတာမြဲတယ်လို့ထင်နေတာကိုပြောတာဟောဒီအမေဟောဒီအဖေနဲ့တစ်သက်လုံးကနေရမယ်လို့မြဲတဲ့ထင်ရင်မမြဲတယ်ပြလိုက်တဲ့အခါဝမ်းနေရမယ်ဗျတကယ်တော့မြဲရလားတွေ့ဆုံခြင်းဟာမမြဲပါမမြဲတာကိုနားလဲပါကြိုးတင်ဆင်ခြင်ထားရင်စိတ်မှာတောကပြီးလောင်မြိုက်ခံရတာတက်တာလေအဲ့လိုမဟုတ်ရင်တော့ဖြင့်တချို့ဆိုမေ့မျောသွားတဲ့အထိနှလုံးအိမ်မှာတောကအပူမီးတွေလောင်ရတယ်မြဲတယ်ထင်လို့ဘာထင်လို့လဲငါပိုင်ဆိုင်တဲ့ငါရဲ့စည်းစိမ်ဥစ္စာယာရုအာနာတွေငါကမြဲတယ်လို့ထင်နေရင်အဲ့ဓာတွေကတနေ့နေ့မှမြဲကြောင်းပြမလားမမြဲကြောင်းပြမလားကိုယ်မြဲတယ်ထင်ပြီးလက်ဆုပ်ကတင်းတင်းကြီးဆုပ်ထားတယ်ဥပါဒံလက်ခေါ်တယ်ဘာလက်တုံးလက်ဆုပ်တင်းရင်အဲ့သူ့တဘာဝအမှန်ကမမြဲတော့ချိန်တန်တဲ့အခါမမြဲကြောင်းလဲပြလိုက်ရောစည်းစိမ်ဥစ္စာမမြဲတာကြုံရတဲ့အခါစည်းစိမ်ဥစ္စာကြောင့်ပူပန်ရသည်ယာရုအာနာကမမြဲကြောင်းပြလိုက်တဲ့အခါမြဲတဲ့ထင်ပြီးတော့ဥပါဒံလက်ဆုပ်တွေတင်းကြတဲ့သူတွေလက်ဆုပ်တင်းရင်အပူပြင်းမယ်အဲ့ဒါနားလည်ထားအပူမပြင်းရင်ဘာလေးလျှော့ရတယ်ဗျဘဝခန္ဓာတာဝန်ခန္ဓာဝန်ထမ်းတဲ့ခါပါတော့ပိဋကကြီးလူရယ်လို့ဖြစ်လာပါတော့စားရေးဆိုတာအစဉ်ပြေအောင်တော့မကြိုးစားရဘူးလားကြိုးစားတာပေါ်စားရေးတောက်ရေးမှအစဉ်မပြေရင်လည်းပူပန်ရတယ်လေလူရယ်လို့ဖြစ်လာပါတော့ပိဋကကြီးလူတော့သွားနေတာတင့်တော်တဲ့အဝတ်ကလေးတော့ဆင်ရအောင်မှာပေါ့အမိုးကရှိတဲ့နေစရာအိမ်လေးတော့ရှိရမှာပေါ့အဲ့ဒါတွေက fundamental need အခြေခံကြတယ် basic need မရှိမဖြစ်ကိုအခြေခံကြလိုတဲ့ဟာတွေဖြစ်ပေးရတာအဲ့ဒါခန္ဓာဝန်ထမ်းနေတာပိဋကကြီးဘာဝန်ထမ်းနေတာတော့ခန္ဓာဝန်မဖြစ်လို့ထမ်းနေရတယ်ဆိုတာနားလည်ထားအဲ့ဒါကိုခန္ဓာဝန်ထမ်းတယ်လို့မမြင်ရင်ပိဋကကြီးလိုအပ်တာထက်ပိုပြီးမှလောဘကခိုင်းရင်ခိုင်းတဲ့လောက်မြဲမဲထင်ပြီးတော့ရှားတယ်ရလာတဲ့အရာတွေကိုငါဟာလို့သိမ့်ပိုက်ပြီးတော့ဥပါဒံလက်ဆုပ်တွေပြင်းကြတယ်ဗျဘာကိုနားမလဲလို့
လက်စုပ်တင်းရင်ဒီခန္ဓာရလာတာဟာကိုကပိဋကကြီးတို့ရေရအောင်ဖန်တီးပြီးတော့မှဆူတောင်းယူလိုက်တာမဟုတ်ဘူးအကြောင်းရှိလို့အကျိုးကိုရတာအကြောင်းတရားကဒီခန္ဓာကိုပိုင်တာဒီခန္ဓာငါပိုင်တာဟုတ်ရဲ့လားရုပ်တရားလည်းငါမပိုင်ဘူးနံတရားလည်းကြောင်းတရားတွေကပိုင်တာဒီခန္ဓာကိုယ်ကြီးဟောဒီလိုမတ်မတ်ရပ်ပြီးနေနိုင်အောင်ထောက်ပံ့ထားတဲ့အကြောင်းတရား၄ပါးရှိတယ်ဒေသကြီးဘယ်နှမျိုးကံရဲ့စိတ်ရဲ့ဥဒုရဲ့အာဟာရရဲ့ဘယ်နှမျိုးလဲကံဆိုတာတော့အတိတ်ကံပေါ့အတိတ်ကုသိုလ်ကံကြောင့်ခင်ဗျားတို့ကျွတ်တို့အခုလူဘဝရထားကြအတိတ်ကုသိုလ်ကံကအသက်ရှည်ကြောင်းကောင်းမှုကံတွေမြင်ရခဲ့ရင်အသက်ရှည်တဲ့အကျိုးကိုရမယ်အတိတ်ကုသိုလ်ကံကအသက်ရှည်ကြောင်းကောင်းမှုတွေနေခဲ့ရင်အသက်တူကြောင်းမကောင်းမှုတွေမြင်ရခဲ့ရင်အသက်တူတဲ့ဘဝကိုကြုံရမယ်အကြောင်းရှိသလိုအကျိုးဖြစ်တာအကြောင်းချုပ်ရင်အကျိုးလည်းချုပ်တာမမြဲတာကိုနားလဲပါဘာမှကိုမမြဲတာဗျတွေ့ဆုံခြင်းလည်းမမြဲပါပိုင်ဆိုင်ခြင်းလည်းမမြဲပါယုံနံခန္ဓာမမြဲပါအဲ့ဒီအတိတ်ကကံကြောင့်ဖြစ်နေတဲ့ယုတ်တွေရတယ်ဒီမှာကံမစယုတ်တွေဖြစ်အသစ်ဖြစ်တယ်ကံကြောင့်ဖြစ်တဲ့ယုတ်ဘာကြောင့်ဖြစ်တာတော့ဒါကြောင့်ဒီအတိတ်ကုသိုလ်ကံလေးကြောင့်ဆက်လက်ပြီးယုတ်တွေအသစ်ဖြစ်ပေါ်နေတာတာရှည်ဖို့ရကုသိုလ်ကံလေးဆင်းရတယ်ဘာဆင်းရတော့မွေးလေးကောင်းမှုလုပ်တယ်ဆိုတာအဲ့ဒါပဲအတိတ်ကကုသိုလ်ကံကြောင့်လူဘဝရလာတဲ့နေ့မှာမမေ့မလျော့နဲ့ကုသိုလ်တွေထပ်ဆင့်ပြုတာမွေးလေးကုသိုလ်ဆိုတာအဲ့ဒါပဲကံဆင့်တာခေါ်တယ်ဒေသကြီးပါဆင့်တာအဲ့တော့ကုသိုလ်ကံရဲ့တက်တန်းရှည်တာပေါ့အဲ့တော့ကံကြောင့်ဖြစ်တဲ့ယုတ်တရားလည်းဆက်လက်ပြီးဖြစ်ပေါ်ရှင်သန်ပြီးအသက်ရှည်ရပြီးတော့စိတ်တဇယုတ်ဆိုစိတ်ကြောင့်လည်းယုတ်တရားဖြစ်နေတာစိတ်ပူလွန်းရင်ယုတ်ပူတွေဖြစ်မှာပဲလူတယောက်မျက်နှာကြည့်လိုက်စိတ်ပူရင်သူ့မျက်နှာကြီးရဲ့လေအပူမျက်နှာကြီးမှန်ရဲ့လားတချို့ကြည့်လိုက်ရင်မျက်နှာအမြဲတခုခုတွေးပြီးပူးနေတယ်အပူမျက်နှာတွေစိတ်ကိုမသိလို့ဘာကိုမသိလို့စိတ်ကလေးကြည်နေရင်မျက်နှာလည်းစိတ်ကလေးအေးနေရင်မျက်နှာလည်းစိတ်ကလေးတည်ငြိမ်နေရင်မျက်နှာလည်းစိတ်ကြောင့်ဖြစ်တဲ့ယုတ်စိတ်ကြောင့်လည်းယုတ်တရားအဲ့စိတ်ရဲ့အခြေအနေတိုင်းမှာဖြစ်ပေါ်နေတယ်ဒီယုတ်တရားကြီးဘိုင်းကနေလဲမသွားအောင်ထောက်ပံ့ပေးထားတာဟာကံရဲ့စိတ်ရဲ့ပြီးတော့ဥဒုပြင်ပကဥဒုတွေရှိတယ်အတွင်းကဥဒုအပူအေးတွေရှိတယ်ဒါကြောင့်တချို့ဥပမာနေပူစခါတဲ့ပါပင်ပန်းပန်းနဲ့အလုပ်လုပ်ရတယ်ငကိုယ်တော့ကသူ့မှာတော့ချမ်းချမ်းသာသာနဲ့မိဘနှစ်ပါးရဲ့အရေးအာဝါဒအောက်မှာနေရစဉ်တုန်းကမိဘတွေချမ်းသာတယ်ဆိုတော့ခြေမွေးမိမလောင်လဲမွေးမိမလောင်ပေါ့စီပါဥစ္စာယောပါလာလို့ဖြစ်အိမ်တော်ကြသွားလို့ဖြစ်ဘဝကိုယုံကံရပြီဆိုကြုံတယ်လို့ယုံကံနေပူထဲမှာအလုပ်လုပ်တဲ့ကငကိုယ်တော့ကဖြူနေတဲ့သားလေးရပါဖြစ်ဥတုဇာယုတ်ဥတုအတိုင်းယုတ်တရားလည်းဖြစ်တယ်အဲ့ဒီလိုအသစ်ဖြစ်နေတာအဲ့တော့စားတဲ့တောက်တဲ့အစားတောက်တွေကြောင့်လည်းပဲနေ့တိုင်းယုတ်တွေအသစ်မဖြစ်ဘူးလားအာဟာရဇယုတ်ဒီယုတ်ကြီးဘိုင်းကနေလဲမသွားအောင်ထောက်ပံ့ပေးထားတာအဲ့ဒီအကြောင်းတရား၄ပါးဘယ်နှပါတော့ကံရဲ့စိတ်ရဲ့ဥဒုရဲ့အာဟာရရဲ့လူဘဝမှာရခဲ့တဲ့လူဘဝမှာအသက်ကို
ရှည်လေးတည်ပြီးတော့ကုသိုလ်ကောင်းမှုတွေများများစုပြီးအောင်ပြုတ်တိုင်ဖို့ဆိုရင်ဒီတရားတွေရုပ်ဖြစ်ကြောင်းတရားတွေနားလည်ပြီးတော့မှဆင်ခြင်နေတတ်ရတာပေါ့ကံတရားကိုလည်းခုနလိုမွေးနေ့မှာကုသိုလ်ပြုပြီးဆင့်ပေးရတယ်စိတ်ဓာတ်ကလေးကိုလည်းအပူတောကတွေမလောင်အောင်တရားလေးနဲ့နှလုံးသွင်းပြီးထိန်းတတ်ရတယ်စိတ်ပူနေပြီဆိုရင်ဘာတွေတွေးနေတယ်လဲလို့စိတ်ကိုပြန်ကြည့်ရတယ်ပူစရာတွေးတော့မပူဘူးလားပူစရာမတွေးပဲနဲ့စိတ်ကလေးကိုအေးနေအောင်ပစ္စုပန်အလုံးလုံးနေရင်ဒီအလုပ်ထဲမှာစိတ်ကလေးငြိမ်နေအောင်ထိမှုလေးတွေသိပြီးတော့ဦးဇင်းလက်ဆွဲတစ်ခုရှိတယ်ယူမလားစိတ်အေးချောင်းတရားလေးရှိတယ်ဘဝဆိုတာတော့ပူစရာတွေကတွေ့မှာပဲဘဝဆိုတာဒုက္ခလေဒုက္ခဖြစ်တဲ့ဘဝကိုရထားမှတော့ဒုက္ခဟာရှောင်လို့လွတ်မလားတောကပေါ်တဲ့လောကရောမှာမောဟတွေထူပြောနေရင်တော့ဘဝအမောတွေရင်ဆိုင်ရမည်မှန်ရလားတရားလေးတစ်ခုတော့လက်ကင်ထားမှယူမလားပါဇတ်ထဲရင်ပါသွားလို့မရဘူးလိုက်ဆိုထီတိတတိအမြဲရှိနှလုံးစိတ်ဝမ်းငြိမ်းချမ်းဤထီတိတတိအမြဲရှိနှလုံးစိတ်ဝမ်းငြိမ်းချမ်းဤရမလားသုံးခေါက်ဆိုတိတိတတိအမြဲရှိအောင်ကြိုးစားရှုမှတ်တာကအကြောင်းတရားနှလုံးစိတ်ဝမ်းငြိမ်းချမ်းတာကကျိုးတရားအကြောင်းကောင်းရင်အကျိုးကောင်းတာပဲကိုယ်စိတ်ကလေးမပူပန်အောင်စိတ်တရရုပ်တရားလည်းကိုယ်မျက်နှာကြီးပူလောင်တဲ့မျက်နှာကြီးဖြစ်မနေအောင်ဆိုရင်အဲ့ဒါနဲ့နေရစိတ်ပူစရာတွေဘဝမှာတွေ့လာပြီးကြုံလာပြီးဆိုရင်စိတ်ကအဲ့ပူစရာကြီးပြဿနာကြီးဆင်မပြေတာကြီးကိုမေ့ကိုမမေ့နိုင်ဖြစ်တယ်စိတ်ရဲ့သဘောကလည်းဆင်ပြေတာဆိုမေ့ထားလို့ရသေးတယ်အစင်မပြေတဲ့ကိစ္စများဆိုမေ့လို့မရဘူးတွေးနေတာပဲသွားလဲဒီအတွေးစားလဲဒီအတွေးတွေးတဲ့အတွေးကအေးစရာလားပူစရာလားဆိုတော့ပူစရာတွေးလို့စိတ်ပူသည်မတွေးရင်မပူဘူးထိမှုဟာဝင်လေထွက်လေလိုပဲဝင်လေထွက်လေအမြဲတမ်းမသိမချင်းရှိနေတယ်လို့ပဲထိမှုကလည်းဘေးတည်းထိုင်နေတော့မရှိဘူးလားလမ်းသွားတော့လေအလုတ်လုတ်တော့လေတုံးလုံးလဲလေလျောင်းထိုင်ရသွားဣရိယာပုတ်၄ပါးလုံးမှာထိမှုကတော့မရှိဘူးလားတိမှုမရှိတာခက်သည်တိမှုကမပါဘူးမပါတော့လမ်းသွားနေတဲ့အခါမှာထိမှုရှိပါရဲ့နဲ့တိမှုမလိုက်တာဘာကြောင့်တုံးဆိုလမ်းသွားရင်နဲ့တွေ့နေတယ်စိတ်ကလမ်းသွားရင်နဲ့ဘာလုပ်နေတွေးနေတယ်တွေးတာဟာပူစရာဆိုရင်အဲ့ဒီစိတ်ပါဖြစ်မယ်စိတ်တွေပူလောင်ရင်ရုပ်တွေလည်းပူလောင်မှာပဲစိတ်အေးအောင်နေတတ်ဖို့ဘဝမှာအရေးအကြီးဆုံးပဲဒီထက်အရေးကြီးတာဘာမှမရှိဘူးအဲ့ဒါမသိရင်ပိုက်ဆံရှိလဲစိတ်အေးအောင်နေလို့ယာတို့မြင့်လဲတောကကင်းအောင်နေလို့မမြဲတာကိုနားလဲပါနားလဲဖို့ဆိုရင်အဲ့ဒါလိုတယ်ဗျရှုပ်ထွေးနေတဲ့စိတ်ဟာ understanding power မရှိဘူးပိဿကြည့်လို့အတွေးတွေနဲ့ရှုပ်ထွေးနေတဲ့စိတ်ဟာနားလည်မှု power မရှိဘူးစိတ်ရဲ့ understanding power မြင့်တင်ဖို့ဆိုလို့ရှိရင်အတွေးတွေလျှော့ရမယ်ဘာတွေလျှော့အတွေးတွေယော့သွားရင်စိတ်ကပေါ့သွားတယ်ဒါဖြင့်စိတ်လေးနေတာဘာတွေကြောင့်
Lê ngã xây thì lê đấy xây thì nhiệt đấy pu đấy là nhi này ra xây bỏ nhau xây ê nhau xây chỉ nhau thì à bê mẹ rồi thì cái mà yêu pu ấy rồi lết tuy lâu chỉ bỏ cú thay này rồi thi này ra xì bu la thay nó thi này ra đi xì đấy mình đi đâu mà thi là cú thi này mà nếu bên trong mà thi mà là cú thi này thi mù nào cả ti mù lại ai thi ra lấy của xây cái làm vì ti luôn mà nhau là thi ra lấy của ti này xây cái biết sao mà mình yêu là biết sao mà này đó tết của tôi là ném đó là anh aga bia ra thì ném đó là ném đó đấy biết sao mà này đấy xây hà evadi biết sao mà này đấy xây hà evadi xây cái ý định về mà này à mẹ tây mà mình này tây cái bùi gì của tôi này ấy xây hà tây mà này ra vậy Anaga go true biro pian lên bù ban tô cà ri yau này eri xây hà anaga ma mai la biết sao bạn thi bù lê đi của gia đà lão chú gia át thủ số mát tây ya đây xây đuôi đi pian chỉ xây cả khu ba đi đuôi đấy bắt đầu trong đuôi đấy bé trong ya bé cây sa bé ayo ngã đi xây cụ chú này đâu là yau bị loan mù yếp bạn nòng phơi tha đấy Eri atui đi gặp miếng là đi lô tui rồi bé lô khán giả chép chết đấy, hồ lô tui rồi bé lô khán giả chép chết đấy. We have to be mindful of our mind and thoughts. Say ne atui go ti ne ba, ba ne ba go ti. Kawa ma chát na khe sura cái đó lù đánh sòng lô, mà lô bu era đi go yin sai ne khama, taya ti de du, taya shi de du à. Ý liền sai toan,တရားမသိတဲ့သူတရားမရှိတဲ့သူတော့ဗราမြေလူးသွားတာပဲအပူမျက်နှာသူ့မျက်နှာကြည့်လိုက်ရင်ကိုဘာဖြစ်နေပူနေတယ်သူစိတ်ကဘာဖြစ်လို့စိတ်ပူရင်ရုပ်တည်ပူတာပဲစိတ်အေးရင်ရုပ်လဲအေးတယ်စိတ်ငြိမ်ရင်ရုပ်လဲငြိမ်မယ်ဗျဒါကိုလူတိုင်းနားလေသဘောပေါက်ဖို့ဟာဒီနေ့အရေးကြီးဆုံးပဲအဲ့ဒါနားလေအောင်မလုပ်ကြလို့ပဲအိမ်တိုင်းဆူပွက်နေတာနေရာတိုင်းမှာမတရားမှုတွေများနေတာဘာကိုနားမလဲလို့စိတ်ကိုနားမလဲလို့စိတ်ကိုသိရင်ဒီစိတ်အတွေးတွေဟာလည်းမြဲတာတွေ့မှလားမမြဲတာတွေ့ပါအတွေးလေးတစ်ခုကဖြစ်ပြီးပေါ်ပြီးပြောင်းစိတ်ချမ်းသာမှုလေးရလည်းဖြစ်ပြီးဖြစ်တာပေါ်ပြီးဝမ်းနေတဲ့အတွေးလေးရလည်းတွေးပြီးတော့တိလိုက်ရင်ဖြစ်ပြီးမမြဲတာကိုနားလဲပါနားလဲဖို့ရာဉာဏ်ပညာလိုသည်နားလဲဖို့ဘာလိုလဲဉာဏ်ရှင်ဖို့ဟာတတိဝင်ဖို့လိုပါသည်တတိရှိမှပါရှင်တယ်ထိတိတတိအမြဲရှိနှလုံးစိတ်ဝမ်းငြိမ်းချမ်းဤဘဝမှာပူဇော်တောကတွေ့လေအဲ့ဒီလူကအာကိုလေးရှိသွားပြီတို့မှလက်ကင်တရားလေးရှိသွားပြီပြဿနာကိစ္စဖြစ်တာကစိတ်မချမ်းမြေ့စရာကြုံရတာကဘေးတကြီးအချိန်ပိုင်းလေးပါပြဿနာဖြစ်တာကအကြာကြီးမဟုတ်ဘူးခဏလေးဖြစ်လိုက်တာဒါပေမဲ့စိတ်ကအဲ့ဒါပြန်တွေးနေတာကတရက်နဲ့လည်းမပြီးဘူးနှစ်ရက်နဲ့လည်းမပြီးဘူးသွားတဲ့အချိန်လည်းဒါမေ့ထားလို့မရဘူးထမင်းစားချိန်လည်းမေ့ထားလို့မရဘူးညအိတ်ချိန်လူကတော့အိတ်ရတဲ့ရောက်နေပြီစိတ်ကမအိတ်ဘူးဘာလုံးနေတော့အိတ်ရတဲ့လည်းတွေးနေတယ်တွေးတာအေးစရာဆိုတော်သေးရဲ့တွေးတာကပူစရာကြီးဆိုအိတ်မပြောခင်တစ်လျှောက်လုံးဘာဖြစ်နေစိတ်ပူရင်ရုပ်တွေလည်းပူတာပဲအဲ့ဒီအပူတယ်နဲ့သွားကြိုက်ရင်သူ့နှုတ်ကထွက်လာတဲ့စကားတွေကလည်းအေးတဲ့စကားတွေလားပူတဲ့စကားတွေလားလူတွေလေဒါဒီသတိပဋ္ဌာန်တရားကိုကျင့်သုံးပြီးတော့ကိုယ့်ဘာသာကိုစိတ်အေးချမ်းအောင်နေတတ်ရင်ကိုပတ်ဝန်းကျင်ကြီးကိုအေးချမ်းမှုဒါနတွေပြုပြီးသားဖြစ်သွားတယ်
လူတွေသူများကိုစိတ်ဆင်းရဲအောင်လုပ်တယ်ဆိုတာကိုယ်စိတ်မချမ်းသာလို့ကိုယ်တရားလေးနဲ့ကိုယ်စိတ်ထဲမှာအေးချမ်းအောင်တိဆောက်ပြီးနေနိုင်တဲ့သူကသူ့ကိုယ်သူစိတ်ချမ်းသာအောင်နေတတ်မှာတော့သူများသူစိတ်ဆင်းရဲအောင်လုပ်เสียလိုသေးလားသတိထားကြည့်ပါသူများကိုစိတ်ဆင်းရဲအောင်လုပ်မိပြောမိသွားတဲ့အချိန်မှာတည်တည်ချာချာသတိထားကြည့်ပါကိုယ်စိတ်ကဘာဖြစ်နေဆင်းရဲနေပြီကိုယ်စိတ်ဆင်းရဲလို့သူများကိုဆင်းရဲအောင်လုပ်ကြတာဒါကြောင့်လူတူချင်းမိမိစိတ်ကလေးမိမိဒီလိုတတိပဋ္ဌာန်တရားတွေကျင့်သုံးပြီးချမ်းသာအောင်ထားတတ်ဖို့မလိုဘူးလားအဲ့ဒါတွေနီလန်ပေးဖို့ဦးဇင်းတို့အခုရိတ်တာတီထောင်းနေတာပါနော်အခုအဆောက်အဦလေးတွေတော်တော်လေးတော့ပြီးနေပါပြီဓမ္မယုံကြီးကတော့လုံးပန်းရအောင်ပါဓမ္မယုံကသိန်း2000ကျော်တော့ကုန်ပါအခုသိန်း50တူဖားကန့်ကပေါ်လာခဲ့တယ်အခုကချင်ပြည်နယ်ခရီးစဉ်နောက်မန်းမြို့စီကဖယားကန်းတာယာကပေါ်သွားပြီပြီးတော့ပတ်တေးခင်းဖို့တကလည်းပေါ်သွားပြီအခုတန်ပင်တွေဝယ်ထားပြီအဲ့ဒါကြီးဦးဇင်းတို့အခါမတိုင်ခင်များခုံပတ်မိနိုင်မလားလို့ကြိုးစားအထုတ်နေပါတယ်အဲ့ဒါကြီးပြီးသွားရင်ကလေးတွေလည်းငယ်ငယ်တဲ့အကြောင်းသူကျောင်းသားဘဝကလေးက how to practice to understand our mind မိမိစိတ်ကိုသိဖို့ရဘယ်လိုကျင့်မလဲဖျားသည်စိတ်ကိုသိမြင်နားလည်စေနိုင်မဲ့နိလန်းတွေဘယ်လိုပေးခဲ့တယ်လဲအဲ့ဒါတွေဘိသတ်ကြီးတို့ငယ်ငယ်ကလေးကသိဖို့လိုတယ်ဒါကြောင့်ကလေးတွေစိတ်အေးအောင်သူတို့နေတတ်ပြီဆိုရင်ခင်ဗျားတို့လူကြီးတွေကိုနဘူးနဇာမတိုက်တော့ပါဘူးခုသူတို့နဘူးနဇာတိုက်ပြီးတော့မိဘတွေလည်းစိတ်ပူနေရတာဟာစိတ်ကိုမသိလို့ပဲမှားလားဘိသတ်ကြီးစိတ်ကိုဒီလိုကျင့်စဉ်လေးတစ်ခုလက်ကင်ထားလိုက်ရင်ဘလောက်ပူစရာတွေ့အဲ့လိုကသူများလိုပူကြောမရှိဘူးပုထုဇဉ်ကိုမပူပဲမနေနိုင်ရင်ပူလိုက်တယ်ဒါပေမဲ့ပူစရာကိုစိတ်ကတွေးနေရင်စိတ်ကိုပြန်ကြည့်တဲ့အလေးအကျင့်လုပ်တဲ့သူကဟောပူနေပြီစိတ်ပူနေပြီစိတ်ပြန်ကြည့်လိုက်တော့စိတ်ကဘာဖြစ်နေဩဘာဖြစ်လို့ပူပါလိမ့်ဆိုတော့သေချာကြည့်လိုက်တော့ပူစရာတွေတွေးနေတာကိုလူများစွာဟာ they can't stop their thoughts အတွေးတွေကိုရပ်လို့မရနိုင်အောင်ဖြစ်တယ်အဲ့တော့ဒီကျင့်စဉ်လေးရှိထားတဲ့သူကစိတ်တွေတိတ်ရှုပ်လာရင်အတွေးတွေတိတ်ပြားလာရင်အဲ့ဒါလေးကြိုးစားပြီးနေလိုက်တန်းသွားလဲမြန်မြန်မသွားတော့ဘူးသမင်းစားလဲကြပြားကြရာကြီးမစားတော့အဲ့လိုထိမှုနောက်ကတိမှုလေးတွေလိုက်နိုင်အောင်ဝီရိယလေးစိုက်တတိကရှုမှတ်ပြီးနေလိုက်ရင်သူစိတ်ကမကြာဘူးပိဿုပံမှာပြန်နေလာပိဿုပံမှာနေတဲ့စိတ်ကမအေးဘူးလားအတိတ်ကိုတွေးရင်မအေးပါတိတ်ကလည်းမအေးစရာတွေများတာကိုမှားရလားပိဿကြီးအနာဂတ်ကိုပြေးပြီးတော့တွေးနေရင်မချမ်းသာပါပိဿုပံမှာနေတဲ့စိတ်ဟာချမ်းသာပါသည်အဲ့ဒါပိဿကြီးသူများလှုပ်ပေးလို့ရမလားဒါကြောင့်စိတ်ကြောင့်ဖြစ်တဲ့ရုပ်တည်ကြည်လင်စေဖို့ဆိုရင်စိတ်ကလည်းဘာဖြစ်ကြည်လင်နေရစိတ်ကြောင့်ဖြစ်တဲ့ရုပ်တည်အေးဖို့ဆိုရင်စိတ်ကလည်းအေးနေရမှာပိဿရုပ်မျက်နှာကြီးမညစ်ဖို့ဆိုရင်စိတ်ကလည်းမညစ်ပဲကြီးနေမှာစိတ်ကိုကြည်အောင်သူများထားပေးလို့ရမလားမရပါဘူးအဲ့ဒါနားလည်ကြအဲ့ဒါနားလည်ရင်ဒုဘဝမှာသာသနာနဲ့ကြုံတုံးလူဖြစ်တုံးတကယ်လို့အမှဘာလဲဆိုတာသိလာလိမ့်မယ်ဝိပဿနာမမြဲတာကိုနားလည်ပါအဲ့ဒါကိုနားလည်တာဝိပဿနာဘာပါလဲအဲ့တော့စိတ်ကြောင့်ဖြစ်တဲ့ရုပ်တွေစိတ်ကလေးကိုအေးအောင်ထားတတ်ရင်ပိုအသက်ရှည်မှာသိကြတယ်စိတ်ပူရင်ဒီရုပ်တရားကလည်းပူတယ်နှလုံးသားတွေလည်းပူတယ်ခဏခဏပူလောင်နေတဲ့မီးလောင်ခံနေရတဲ့နှလုံးသားဟာကြွမ်းမှာပေါ့အသက်တိုးမလားရှည်မလားဒါပဲအဲ့တော့စိတ်ကြောင့်ဖြစ်တဲ့ရုပ်တွေကြည်အောင်စိတ်ကလေးကြည်အောင်ထားတဲ့နည်းတွေသင်ယူပါနာကြားပါလေ့ကျင့်ပါဟုတ်ပြီလားဥတုနဲ့ပတ်သက်လို့လည်းမိမိခန္ဓာကအေးတဲ့ဥတုမှာမျှတသလားပူတဲ့ဥတုမှာမျှတသလားဆိုတော့ကိုယ့်ကိုဆင်ခြင်ရတာပဲဦးဇင်းတို့ဆိုလို့ရှိရင်အလယ်ပိုင်းဇာတိဖြစ်တော့မကွေးတိုင်းမင်းဘူးစကုဆိုတော့ပူတယ်လေငယ်ငယ်တည်းကအပူဒဏ်ခံရတော့အပူဒဏ်ကိုခံနိုင်ရှိတယ်တိတ်အေးတဲ့အေးဒဏ်ဆိုခံနိုင်မရှိဘူးအဲ့တော့ဒီခန္ဓာဟာ
အေးနဲ့မတည့်တဲ့ခန္ဓာကိုအေးတဲ့နေရာကြာကြာထားရင် तू အသက်တိုးမလားရှည်မလားညံလေအသက်ပါဆောင်ဥစ္စာပါဆောင်ဒါပြောတာဥတုလေးကိုလည်းပြင်ပြီးတော့နေနိုင်ရတာအာဟာရကြောင့်ဖြစ်တဲ့ရုပ်တွေရှင်သန်ပြီးတော့နေဖို့ဆိုရင်အာဟာရလည်းကိုယ်နဲ့တဲ့တာမတဲ့တာညံနဲ့ရွေးချယ်စားတော့တတ်ဖို့မလိုဘူးလားဒီခန္ဓာကြီးဘိုင်းကနေလဲမသွားတာအဲ့ဒီအကြောင်းလေးပါထောက်ပံ့ထားလို့တဲ့နေကြည့်လိုက်ပါလားစာမစားပဲအဲ့နဲ့နေတော့မလဲနိုင်ဘူးလားဘိုင်းကနေလဲသွားပါဒါဖြင့်ဒီခန္ဓာကြီးတောင့်တင်းနေတာငါဆိုတဲ့အတ္တကြောင့်လားဒီအကြောင်းတရားတွေကြောင့်လားကံရဲ့စိတ်ရဲ့ဥရုရဲ့အာဟာရရဲ့အကြောင်းတရားကြောင့်ဖြစ်ပေါ်နေတဲ့ရုပ်ခန္ဓာဟာအကြောင်းတရားချုပ်ရင်ချုပ်မှာပဲချုပ်မှာပဲဟုတ်ပြီလားပိဿကြီးတတ်နိုင်တဲ့လောက်တော့ကုသိုလ်တရားတွေတိုးပွားအောင်ကြိုးစားဖို့ဝိပဿနာအားထုတ်ဖို့ရဒီခန္ဓာကျမ်းမာရေးကောင်းအောင်ကတော့အဲ့၄မျိုးကိုပြုပြင်နေရတာကံလည်းဆင့်မှာမွေးနေမှာပါဆင့်စိတ်ဓာတ်ကိုလည်းအေးချမ်းအောင်တတိပဋ္ဌာန်တရားနဲ့ပြုပြင်နေထိုင်တတ်ရင်အသက်မရှိနိုင်ဘူးလားဥတုလည်းဉာဏ်နဲ့ရွေးချယ်ပြီးတော့ခန္ဓာနဲ့တင့်တော်မြတ်တာအောင်ထားတဲ့ရင်ဒီခန္ဓာရှိရှိကြာကြာနေမှာပေါ့ဘလောက်ထားနောက်ဆုံးတော့မွေးလာပြီးရင်ဖြစ်လာပြီးရင်သင်္ခါရကံစိတ်ဥဟာကြောင့်လေဗျာတို့ပေါင်းကပြုတ်မှဖြစ်ပွားရာသည့်ဒီဘုမကယုံနံဓမ္မသင်္ခါရတရားတို့သည်အနိစ္စဝတ္တဩမမြဲကြလေကုန်စွာတကားဥပ္ပါဒဝယဓမ္မိနောဖြစ်လျင်ပြတ်သုံးချုပ်ဆုံးရခြင်းသဘောရှိကြလေကုန်စွာတကားဥပ္ပိစိတ်တဝါအကြောင်းညီညွတ်တဲ့အခါမှာဖြစ်ပေါ်လာပြီး၍နိရောဇန်ဒီအကြောင်းတရားတွေကုံဆုံးသွားတဲ့အခါချုပ်ပြောက်ပျက်စီးဆုံးရှုံးရသဘောရှိကြလေကုန်၏ဒေသံတော်ယုံနာနှစ်သိန်းဖြစ်ချင်းပြည့်ချင်းတို့ဤဝုပသမောချုပ်ရငြိမ်းရဖြစ်တဲ့နိဗ္ဗာန်ငြိမ်းတတ်ကြည်သည်ကဒုက္ခချမ်းသာတကားရုထေချမ်းသာဆုံးကြီးစဉ်စစ်အမှန်ပဲဖြစ်ပါပေတော်သတည်းအဲ့တော့ဒီယုတ်တရားကြီးမမရက်နေသေးတာဟာပိဋကကြီးငါရက်ချင်လို့တကယ်ရက်နေတာဟုတ်ရဲ့လားကြောင်းတရားတွေရှိလို့ကျိုးတရားဖြစ်နေတာဗျဒါဖြင့်ဒီယုတ်ကိုငါပိုင်မပိုင်ပါဘူးပိဋကကြီးအတိတ်ကုသိုလ်ကံကမင်းသေတော့ဆိုသေလိုက်ရတာပဲတော်ပြီမင်းလူဘဝသက်50ပဲနေဆိုတစိတ်ခတ်လိုက်ပြီးတော့မွေးလာကြတဲ့ပိဋကကြီးမရဏတစိတ်ကခတ်လိုက်ပြီးသားမမြဲတာကိုနားလည်ပါနားလည်ဖို့ရာတိညာလိုတယ်ဘာလို့လဲအတိညာရှင်ဖို့ရာတတိရှိဖို့လိုပါသည်တတိရှိရင်ဉာဏ်ရှင်တယ်တတိရှိရင်ဉာဏ်ရှင်ရင်အဲ့ဒါကိုနားလည်တယ်နားလည်ရင်လက်ဆုပ်ကလေးတွေလျှော့လို့ရတယ်ငါအမေငါအဖေဆိုတဲ့အစွဲတွေရော့မယ်ငါသားငါသမီးငါပစ္စည်းငါယာရုငါအာနာဆိုတဲ့အစွဲတွေရော့မယ်လက်ဆုပ်တင်းရင်တော့အပူပြင်းမှာပဲဘသူဖြစ်ဖြစ်တရားကတရားပဲမှားရလားပြိတ္တကြီးအဲ့တော့ဩဒီခန္ဓာကြီးကတကယ်တော့ငါပိုင်တာပဲမှာဟုတ်လို့လေရုပ်တရားလည်းငါမပိုင်ဘူးခုနအကြောင်းတရားတွေကပိုင်တာကံကဖြတ်လိုက်တာနဲ့သွားပြီးတော့ခွဲတော့ဟုတ်ပြီလားပြိတ္တကြီးစိတ်ဓာတ်တွေကျသွားတာနဲ့ရုပ်ကလည်းပုံကျသွားနိုင်တယ်ဥတုပြင်းတာနဲ့ပြိတ္တကြီးတို့သိနိုင်တယ်ဥတုဇရုပ်ဒီရုပ်ဥတုကပိုင်ထားတာဒါကိုငါဟာလုံနေတော့လက်စုပ်တင်းရင်ဒီခန္ဓာတကယ်တော့ကိုပိုင်ရလားပိုင်ပါဘူးအေးလွန်သွားတဲ့အခါတက်ကြီးတဲ့သူတွေကြက်ပြီးသေတတ်တာပဲအပူလွန်လုံးရင်လည်းပြည့်တဲ့ကြီးမခံနိုင်ဘူးရုပ်ကအဲ့တော့ကိုတကယ်ပိုင်ရလားမမြဲတာကိုနားလဲပါနားလဲရင်စိတ်ပူရာသက်သာမယ်ဗျမှားရလားပြည့်တဲ့ကြီး
ấy trong tiền lý ba bài nào ba cú chết chết sao mà chỉ vào là tùy đồ gì đấy tùy đấy ông đâu khẩu suy sang tùy vào làm này vậy ahara ga bài na ngã cái mà bài bu say có bài là bài bu bài ta chỉ rồi ngã miên này rồi ngã bé chén đấy đâu miên rồi lô chén nhà gì lệ sâu tiền lô và biến đi ta có tập bảo chào ủa mà miên dây khơi được cái miên dây khơi được phiền bỏ cô ya miên si chỉ thắc cao mà lô la lô đấy miên dây ayo mà xí bộ mà lô la hậu bị miên si chỉ thắc cao này miên dây xí đấy cái mà miên đấy biết bao nhiêu là lên yang xí bộ mà lô la miên dây đó xí đấy miên si chỉ thắc mà cao miên lông cái này miên mà la miên dây xí đấy mà miên là mà xí lô mà miên là miên dây cái xí đấy miên si chỉ có cả không chơi với này đấy càng trong bê đấy yêu cả giác toàn miên si càng nào vậy hậu là bê đấy gì ở đây rồi miên ở đây là miên dây xí đấy thì mà miên si chỉ có chơi với toàn đấy ở đó miên dây cái này cũng phiền bỏ vô ya miên si chỉ lấy cao ở đấy miên dây lấy xí ở đấy lên yang lấy xây nâng lông tuyên mù lấy xí ở đấy Dari mapiu mi beda ji lan ma tui re tenge jin ho baka lan tu la ne ko ji baka ni twa ne ko tui ri ne ko twa ne ayo mapiu mi u ma myin ma ma myin bu ko ayo ko tui ne ko twa ne da ko tui liye ma myin na la beda ji la ne da ji shi liye ko ma myin naနှလုံးမသွင်းမိလို့အဲ့တော့မြင်စိတ်ကလေးတစ်ခုဖြစ်ပေါ်ဖို့ရာအကြောင်း၄မျိုးရှိရတယ်မျက်စိကြည့်ရုပ်ရဲ့မြင်စရာယူပါယုံရဲ့အလောကအယောင်လင်းရဲ့မနတိကာရနှလုံးသွင်းမှုရဲ့ဒါဖြင့်မြင်စိတ်ဟာငါပိုင်တာဟုတ်ရလားအကြောင်းတရားတွေကပိုင်ကြသည်မျက်စိကြည့်ရုပ်ဖောက်ပြန်သွားရင်လည်းမြင်စရာရှိမှမမြင်ဘူးသူပိုင်တာကိုသူချွတ်ရင်းသွားရင်ပေးတဲ့ကြီးတို့အကျိုးလဲချုပ်တာအကြောင်းချုပ်ရင်အကျိုးလဲမမြဲတာကိုဒါပေမဲ့ငါမြင်တာလို့ထင်ကြသည်ကဲငါကိုယ်တိုင်မြင်လိုက်တာပါတဲ့တကယ်ကိုပဲစွဲနေတာလက်စုပ်တင်းရင်တကယ်တော့အကြောင်းရှိလို့ဘာတွေဖြစ်နေအကြောင်းချုပ်ရင်သဗ္ဗေလုံးစုံကုန်သောသင်္ခါရယုတ်နံဓမ္မသင်္ခါရတရားတို့သည်အနိစ္စဩဖြစ်ပြီးပြတ်သွားတယ်လို့မမြဲကြကုန်စွာတကားဣတိဤကဲ့သို့ယထာကျင်္ခာကာလမှာပတ္တတိဝိပဿနာဉာဏ်ပညာဖြင့်ကောင်းစွာထင်တင်သိမြင်လိုက်ပါပေ၏အထထောကဲ့သို့ယုတ်တရားနံတရားတို့ရဲ့ဖြစ်ပြီးပြတ်သွားလို့မတည်မြဲခြင်းကိုသဘောပေါက်နားလည်လာတဲ့အခါမှာဒုက္ခဖြစ်လိုက်ပြက်လိုက်နှိမ့်ဆက်နေတဲ့ယုတ်နံဒုက္ခသစ္စာတရားပေါ်၌နိဗ္ဗိန္ဒတိဉာဏ်ကညီငွေလာသည်ဘာကညီငွေလာတယ်နိဗ္ဗိန္ဒတိညီငွေလာတယ်ဧတဧသောအဲ့ဒီလိုယုတ်နံနှစ်သိင်းဖြစ်ချင်းပြည့်ချင်းကိုကောင်းစွာထင်တင်ကြိမ်ပန်များစွာသိမြင်လာတဲ့အတွက်ကြောင့်ညီငွေလာခြင်းသည်ဝိသုဒ္ဓိယကိလေသာစင်ကြယ်တဲ့နိဗ္ဗာန်ချမ်းသာ၏မေခောရာကြောင်းရောက်ကြောင်းအကျင့်ကောင်းလမ်းကောင်းကြီးဖြစ်ပါပေတယ်လို့သတ္ထာနတ်လူတို့ဆရာဘုရားရှင်သည်ကထေတိကရုဏာရှိရှုဟောကြားတော်မူခဲ့ပါပေသတည်းအဲ့ဒီယုတ်တရားနံတရားတွေမတည်မြဲပုံကိုဝိပဿနာဉာဏ်နဲ့တကယ်သိမြင်လာရင်တဲ့ပေတကြီးတို့နိဗ္ဗိဒတိညီငွေလာလိမ့်မယ်။ခင်ဗျားတို့တို့ယုတ်နံခန္ဓာပစ္စည်းဥစ္စာယာတုအာနာတွေပေါ်ငါပိုင်တယ်လို့ဟုတ်ထင်ပြီးလက်ဆုပ်တင်းနေတာဟာဘာကိုနားမလည်လို့မမြဲတာကိုနားလဲပါအဲ့ဒါကိုနားမလဲရင်စွဲတွေထူလာလိမ့်မယ်ငါဟာလို့ပစ္စည်းကိုသိမ့်ပိုက်ထားရင်အဲ့ဒီပစ္စည်းလေးပျက်စီးသွားတာနဲ့ငါယင်လဲပူပြီဘာကိုမသိလို့ဘာကိုနားမလဲလို့
na le demi Vipassana amato ye no peda jiro ye na le boya ma phit nai ba takae tan pyo ya nissa dukkha natta soda pari sight deyo ne peda ji takae ma myin bu da jaung akhwet ta dong jung jai dong ma vipassana alou athau ja ya ma edi ja ma sight kale ko ma ngyin ne sight ko twi ba bi lan twa yin le twi ne de thamin sa yin le twi ne de se yaung yin le twi ne da le ma thi ai ro pu sia so lu de pu ni da ara be da ko na ma le do bdu jaung be wa jaung nin jaung ma sight pu ha shou kwa ne la nyo de tho bi pyatana de ma chong lo ma mye ra ko na le ba na le yin pyatana de a long e nai di Vipassana ha pyatana ye ache myit ko shin la Peta ji lo lu de loka ma di de pyatana phit nida ain le a sa ta nangan long Takaba long pyatana de phit nida atta jaung ba jaung lo nga ha so de aswe de jaung pyatana mya di mai la pi da ji tu sin ye ji de twai ji ba so de ye tha de sa uk the ba pa ba de atta so de kaung sin ne a long ko nga ne tu aung lou chin lo dukkha de mya ni de a long ko nga ha phit aung lou chin lo pritipakha de to ni de nga ne ma tu de tu man thamya nga yan tu lo thabo tha ni lo pyatana de pwa ni de ta loka long ma phit pon ni de pyatana de ye takhu di tho achaung yin nga so de atta ba be Vipassana ka atta ko phyu cha nga soda be ma shi lo le twi sight kale takhu phit paw la di ati nyan ne tati ne shin ne sight kale ka ti lai ti lai to twi sight kale mye da twi da la pyauk twa da twi da la wan ta de sight de phit la di pi le da ni ne jung no wan ta de sight kale ma phit bu la Dukkhan wa viranam viryamano dukkhan viranam viryamiti passanati Wanta re khansa mu de phit la yin ai da ko ti lai to wanta de sight kale ya le mye da twi da la pyat twa da be twi da la phit pi yin paw la pi yin ma mye da ko na le ba wanta da le ma mye wan ne da le tabbe thengkhara Anaisa tabe long song ko to thengkhara yaunan dhamma thengkhara taya ro di anaisa ma mye ja li gon sa da ga iti ige do yara chekha kala ma pattati vipassana nyan pnya phyin kaung swa thin thin ko tain ti myin la ba bi i atha tho ke do yaunan na thin ye phit chin piet chin ko kaung swa thin thin ti myin la de kha ma dukhe phit lai piet lai ne naisa ne de yaunan dukkha thissa taya paw nai Nei vindati yin tan la de nyan nga nyi ngwe la me Eda edi lo yaunan dukkha thissa taya paw ma nyi ngwe la yin di Vithuddhiya Akhu Buddha Bada win di su taung de de Nibbanatta Pe sayo ho tu lo su taung de de Nibban chanda taya i Me ko ya jaung lan kaung lan man ji phit pa be de lo Tattha na lo ro saya bhaya shin di Awo sakaruna she shu ho cha ro mu ke pa be thati Ma mye ra ko na le ba na le bo nyan lo di pa lo de ai di nyan ha sa uk de ya ma yaw nai bu ma ya nai bu Takae anaisa lakhana ko myin nai de nyan ha peda ji ti ngyin ne sight tamari shi de sight paw ma ti sauk tha de vipassana nyan ne ma myin nai ne de kain ai ro peda ji takae na le bu ya ba a thau ya ma Vipassana a thau ya ba lu ngel de so so si si tha ko ti chin deဦးဇင်းတို့တရားစခန်းမှာခက်ကြမ်းကြမ်းကြီးမလုပ်ပါဘူးအဲ့လိုစနာယီဝက်ကစားထိုင်တယ်နာယီဝက်ကို15မိနစ်လောက်ကပြောပေးပေးတာခွေဖွင့်ပြီးတော့နာရင်းနဲ့ထိုင်တာနော်ပြီးရင်ဇဉ္ညာလေးထားလျှောက်ဇဉ္ညာလျှောက်တဲ့အခါမှာခြေလမ်းလေးတစ်ချက်ချတော့ထိမှုလေးမပေါ်ဘူးလားထိတိသတိ
Nalong say one yin jan But a man, when you say, do it in a show, did a sick little piece of a man, ye, no, the Mario, too long. Eddie, a tweedy day, be piece of a sickly, yin the lavi, so a day John let me out of Naga, see them a piano, who's saying, sick and ye. And ye, that the Marina shin, that state my 12 pillar and yampinaga, a twee gigi. Yo Gigi, Nan Gigi, twin pop Gigi, Katabi, Thinkara, Anesa, Pilla Bian, Muila Bian, Mamierago, Eddie Jama, the Nale Ma, Genge, you and Nale, trying Peter Chiru, Genge, you and Abu Matataula, Amiem Malo Puyadi, Amiem Mayem. Eva me, hope we laugh. That young John to John out of John Pay them, Tomat and Dandy. Let do it, Jaja. Ocha Babo say good year that is shit. Tamayoni, kind low up village of our own. I wouldn't say Guaro, Aku, Lolo Yadalo, Lopido, Compa Mibis way, low abbey poet in the Itema, Miri Pome, Chowde Pome, being Jela, Jeli Pianla, Peace Hall like. Eddie Romeo, calm me on not Juza, Nivare. Era ma Amiazu bound the Atoro Yama, Kuro, Yapude to the theatre, Diamonds, Sonda Jones, clear. Oh, Napoleon well out and big one. Galiri, the Asakan, Tamatin, and low page, and I near and then a cat that they look. Lungeri to a poor Yichi Nibi. Lungeri was so those easy, Biba, the Alenia, Amio, Gigi. Buddha Tayaro ni on Lam Manuna. Angaromia Sayamiaga lebe, Dilungeria, Yi Chindi, Gombon bet yaw on land, Mape Nayan. Bia Dinimia Lavi. A yes, I live Paul Lavi, the tea, the bed, the Yasolave. The fate the Quabalato. Ah, the way the Quaga, no, ya, run the pack up, Palazzo. The pony Doro Sasu, the Lomin, the Margarigas or Sasuara Bay. Oh, Kayaro, the deep wave. Lungerego, Miman, she's agent. Betazo to Yakwe to a Mandali, Muji to a Map, Gigi to a Taga, Yeranatamiga, Yeranari, Pisagent. Diane, Lima, Pshalame. Mayela. Ditiari ne will were on Asure Ataria to the two. Not dress so young a Bamaso Louis, these would say Yanni Winjami. Ejaro Yazobu Duzemuri Nyayo Po. Any Pawani is super your Po. There's no true peace without practicing the teachings of the Buddha. Na Buddha, the Wipatana, they are so much. Let it like that. Jin Jan Jim Machine Bear. Simon and Yin Jan Yele Machine Ma. Shinemala. Lu say the Yin and Luloga Ile. Yin Jan. Lu say the Pulo and Luloga Ile. Apollo Kaji Pshipalemi. Mayala. Buddha Tiaroria Loka Yin Jan is Rata. Mamierago Naleva Pilla Pian Jaya the Muila Pian Twison Pian Quea the Mayala Nu Pujin have maso O Minjin Masundi Mayala Jamajin have maso Shana Jima Solimi Attention Yiha Bemaso Payaron Shanlo Lutala Malopu Saratamat Tuksura Shide I don't have Yasapia Tauti Tiga Bobayo Jaumaji Witaka Tolu Dudan Tade Obayo Jaunega Witaka Piata Jauman Trinto needed chamber. Piata Jauman Trinto Yannikin lead the Kuma. Niji
Nui nhăn đi cái này gì liền là nó còn đi thu trả. Ôi ra biết sao? Trong bộ cái này xem là bị rồi mà. Sĩ ya tu nhân hàm bu. Sĩ ya biến hàm bu bị rồi. Trong như vậy sĩ mà. Ấy này gì nhăn đi cái này gì lấy thu trả để đấy chứ. Sĩ về biến hàm bu. Cho tình cảm của ta lấy trả. Ni ra lâu nào. Phải ba lâu đâu. Ấy đi chơi mà nhị đồ Ananda ga nhất xoa phiền nan chính cả là bị rồi mà Buddha ye ấy khán đa cô sâu nè bị rồi biểu dụ bài u mê mê bỏ ấy đi chơi mà Buddha tình án rồi li bạc khâu anh đi show cha bị nê ra lâu nê đâu mà chế dâu lên nè biểu bê yên nè nhị đồ Ananda miệt lông biểu xa đi ô Jim Yazwa ne, Belu shock the soro. Bandi Bono Jima Rombo, Miaswapia, Esrian and Obo, Gombavi Ipea. Abu Damabibu, Tuke Lava, Miaswapia. Bhagavato, Miaswapia, Jingoro Miaji is Sawi Wono. A year in the Nabrido, Do, Yenungalu Masin Jero Vipia. Na priyoda to yin do nga lo matau pa ro bi myat swa phaya Buddha ye ayi ro ri nyôနေတာဘူးအရင်တော့ကလို့ဖြူစင်တောက်ပမှုမရှိတာလို့အောနေတဲ့ညီတော်အာနန္ဒာမတူပါလေနာပရိယောဒတော်ရင်တော့ငါလိုဖြူစင်တောက်ပမှုမရှိတော့ပြီဖေဟာဣသရိယံအံ့ဩဖို့ကောင်းလိုက်တာBhagavato Myaswa Bhyashin I Tabandi Lungsong Kondo Gattani Khana Koro Rigale Tithilani Yo Ye Philavi Le Oyi Ne Dulari Ola Yamba Ne Duro Tabandi Lungsong Kondo Gattani Myaswa Bhyashin Khana Koro Tithilani Yo Ye Phikung Yabavi Phya Waliya Zatani Ayiri Ton Leila Vavi Phaya Omin Lavi Zara Naisati Lapade Pyu Sene Wenwade Tende Yen Shide Diyo Yego Saraga Wamyodi Phaya Down Loyela Waliya Zatani Ayiri Ton Leila Vavi Phaya Bhagavato Myaswa Bhyashin Guru Myayikayo Sakhana Kuga Lebe Purato Shidu Babaro Kaine Vipya Khanda Kuga Shi Nene Kaine Vipya Indriya Nasaku Toda Khana Singwa Kaya Sare Indriru Inyatatan Ayin Dunga Nematube Pau Pian Pian Lenire Piti Diti Tinsha Nevipya Paya Urau Nido Ananda Only. Oh, Payaso in Arulu, Uma Mukulu, Tinibo Yabale, Muila Yim, Teyame Madigin, Ojadi, Olayin Namave, Le Oji. My Lapita G. No Pyojin Habema Some. O Minjin Masonly me, Attashi Habema Some. Dijin Masome, Tiraro, Bruma Malupu, Baila Pedaji, Ora Loyela, E Tiro Tijara Jipo, Tibono, Matubu, Tibon Tuyela, you are Pyum you are mad The Shua Vipadana Ato Talo Aguli Shide Digani Nisette, Yo Popian Nisette, Yoga Widanago. To Ato Deja Tealin, Low Shani the Seku, Ti Piro Seku Nye on Tamari Tudon, Ti South Pima. Eri Yo Popian Niselu Sema Kanzade, Doka Widana Bawidana. Dokan Wirana Seye Kanzamu, Wiria Manowa Kanza, the Shido Lemewa Kanza, Don Kanza, the Kanza Gaima. Dokan Wirana Seye Kanzamu, Wiria Miti,
ခံစားနေဤဟု၍ပါဇာနာတိစိတ်ထဲပြန်ကြည့်သိနေပါဘယ်ထဲပြန်ကြည့်ဝမ်းနေတဲ့စိတ်တွေဖြစ်ရင်သိပါဆင်းရဲတဲ့စိတ်တွေဖြစ်ရင်လည်းသိပါဝမ်းသာတဲ့စိတ်တွေဖြစ်ရင်သိပါပျော်တဲ့စိတ်တွေဖြစ်ရင်လည်းသိပါသိလိုက်ရင်မြဲတာလားမမြဲတာလားတဗ္ဗေသင်္ခါရအနိစ္စဩဖြစ်လာသမျှပြည့်ရတယ်ဖြစ်ပြီးပြည့်လို့မမြဲတာကိုနားလဲပါဒီကနေ့မှ तू ကခန္ဓာကိုလည်းမစွဲပဲနဲ့ဖြစ်ပြီးပြတ်သွားနေတာပဲလို့ဉာဏ်နဲ့ရှုမှတ်သိနိုင်တဲ့သူကနေသလားများသလားဒါဖြစ်လို့ဝိပဿနာအထုတ်တဲ့သူကလည်းနေသလားများသလားအောင်မလေးဟိုဆရာတော်နာမည်ကြီးရဲ့ဆိုသွားလိုက်ကြဒီဆရာတော်နာမည်ကြီးရဲ့ဆိုသွားလိုက်ကြဆရာတော်တွေကတော့တကယ်ပဲနာမည်ကြီးပါရဲ့တရားကမ္မထမ်းပေးလဲကောင်းပါရဲ့သွားကြတဲ့ကတရားတရားကမပါဘူးသူမြန်းရောင်လို့ရောင်အမောင်တောင်မှန်းမြောင်မှန်းမသိခဲ့ပါဆရာစခန်းတော့ပြန်ခဲ့တာပဲတောင်မှန်းမြောင်မှန်းကိုသိခဲ့ဒီတရားရီလောက်ထိုင်လို့ဟဲ့လားနာကျင်ကြိုက်ခဲတောင့်တင်းနာလေးကိုကြောက်ပြီးတော့ရေသာခိုးနေနောက်ကြနိုင်သမျှကြအောင်သူလုပ်တယ်ထိုင်တယ်ကတန်ညောဘယ်တော့ခောက်မလဲဝီရိယကလည်းပြော့တော့တတိကလည်းပေါ့တော့ဘယ်လိုလုပ်တမာတိရှိမလဲတမာတိမရှိရင်ဉာဏ်မပေါ်နိုင်တမာတိမရှိရင်ဉာဏ်မပေါ်နိုင်တဲ့ဒါကြောင့်ဦးဇင်းတို့တရားစခန်းတော့ပေါ့တော့ရော့တော့မလုပ်ပါဘူးဝိုင်းထိုင်စကားပြောနေရတာလည်းမရှိဘူးတလဆိုတလတရားလုတ်ချင်တဲ့တရားလေးပဲယူခဲ့ဦးဇင်းအခုနှစ်ယောက်နဲ့ပြောသမီးဆောင်လေးတွေ18ဆောင်လောက်တောင်တကားပေါ်သွားပြီအခု10ဆောင်16ဆောင်လောက်တည်ထားပြီအဲ့ဒါလေးတွေချောဖို့ရှိတယ်အဲ့ဒါမျိုးသမီး2ယောက်ထားပါပဲကျောင်းတကားတွေပြောထားတယ်တရားအတွက်ကိုယ်တိုင်လာအထုတ်တဲ့ခါလေအရင်ဘာမှယူလာစရာမလိုတော့ဒီမှာခြေနှောင်တစ်လုံးခြေနှောင်နှလုံးခေါင်းနှလုံးအေးခဲနှစ်ခုစောင်းလေးနှစ်ထက်ဟုတ်ပြီလားနောက်ဆုံးသွားတိုက်စီသွားတိုက်တန်ရေချိုးဘက်ကစားဘာမှမလိုဘူးအဲ့လိုမျိုးတရားစခန်းလုပ်ချင်တာကျုပ်ဖွင့်ရခင်ဗျားတို့ဝင်ကြီးမတောင်းဘူးရှင်းရှင်းပဲဝင်ကြီးလည်းမတောင်းဘူးပေါ့ရောလုပ်ရင်တော့ပြန်ပြီတော့ပဲကြောင်ဟုတ်ပလားတရားအားထုတ်လို့တဲ့တရားနဲ့ကိုယ်ဘဝလေးကိုတလားဆိုတလားဆဲဆိုဆဲရဲ့ငြိမ်းအေးအောင်နေတဲ့နီးလေးငါသွားသင်ကြည့်မယ်ဒီတရားလေးတစ်ခုလေးယူလာခဲ့နော်အခါတွင်းတို့တင်းညံတွင်းတို့ဘာလို့ဆိုတော့များမှာပေါ့မများရင်တော့အေးလေးတွေပါလိုမှာပေါ့တကယ်တလားတရားစကားဆိုဝါတွင်းကာလအစမယ်လူဦးရေကန့်တတ်ခြင်းနဲ့ပဲလက်ခံနိုင်အောင်မှာပါဒါရလို့လဲဆိုတိဆောက်ဆဲကာလဆိုတော့အလုပ်တွေကများတယ်တကယ်တော့တရားစခန်းကြရဥစဉ်ကအလုပ်တွေရပ်ထားရင်10ရက်လောက်ဆိုရင်တော့ရပ်လို့ရတယ်ကိုပြီးခဲ့တဲ့ဝါတွင်10ရက်စပြီးလုပ်ပါတယ်ကျောင်းတွင်နဲ့အပြင်အသိမပါပါဘူး2ယောက်ပဲပါပါတယ်တလာကြီးကြတော့ဓမ္မယုံကြီးကဝင်ငွေရှိလူသူရှိရင်ဆက်လုပ်ရမှာဆိုတော့ဒါကြီးမြန်ပြီးမှအများအထုတ်လို့ရမှာဘူးတကယ်တော့အလုပ်တွေအကုန်ရပ်မှာကောင်းတာအဲ့တော့အများကြီးလက်မခံသေးဘူး30သို့မဟုတ်50လို့မှန်းပါတယ်ဘာမှအဲ့လိုခံဖို့ကြယူလာစရာမလိုတခုတည်းတရားလေးယူခဲ့ပါပါဠိတော်မြတ်စွာဘုရားဟောတဲ့တရားတွေကငါကိုယ်တိုင်ကိုယ်ကြတကယ်တရားနဲ့ကြိုးစားအားထုတ်ကြည့်ရင်ငါစိတ်နှလုံးငြိမ်းအေးမှုကိုအတိအကျအသေးချာပေးနိုင်တဲ့တရားလို့တရားပေါ်ယုံကြည်တဲ့တကယ်လုတ်ချင်တဲ့တရားလေးပါလာရင်ဒီဘုန်းကြီးမရှိရင်ထွက်ဟောပြီးစားစရာရှာပေးပါမယ်အခုစံနေစုထားပြီးဟုတ်ပြီလားတရားစကားကြရင်တော့ဦးဇင်းဟိုလိုသွန်းတကာကွန်းတကာလဲဒီလိုနေ့စဉ်ကြီးလို့မရှာဘူးစိတ်ကူးတယ်တလာကြီးဆိုလို့ရှင်ဘဲလွဲမှာလေအဲ့တော့ဆံလုံလောက်တယ်ဆိုရင်ဆံမလိုဘူးဆံလူစရာမလိုဘူးစီလိုရင်စီလိုမဲ့စီလိုရင်လူဟင်းနေတိုင်းဖန်တီးပေးဖို့ရဟင်းတွေလူချင်းလူဒါပဲအဲ့တလအတွင်းမှာကိုယ်အစဉ်ပြေတဲ့ရက်လာကတ်ချင်တယ်ကတ်လက်အဲ့လိုလုပ်ဖို့စိတ်ကူးပါဝါဆိုတဲ့နေ့ကစပြီးတော့
Wagong la beauty the la pime. No? I don't know giant no. Power left them. Oh, Blavida. Within Senda G, the Ludi, the Yana Pala Willa Ville, the boy, what area show Willa be. A look the arrow did show la mamma. Show la Oma. Kitty go, what show the Kitty. My la. They been in leaping at the way they are between Beda, Miaula Miala. Look at that table, Pony, Edo Webo, Passan Camaro Charlie. Charlie, too much in Amalashi Oma so that competition. Piansamuria. Lade. Laula. And a young Charlie Webo, Counted in a Shamala, Counted in a Shamala, hooked in a Shamala, hooked in a Shamala, Pelo Sharamia, the Quaco Senza. That on Lord Luloga and needed. Tagada Gamari Puti Mampo. A loty show la rotiane, Wimlaula. The Bakali say Yakli Luki Yakabu down Luella. Oh, now the Chayman, Nizia Piva, Messa, the Ale Jiva me. The Yale P. Me, Sikali, Ni on Tabi, Didiali, Gentobi, Niva, Luso, Manesha, you are in the Tama, Yakwali me. Mamie Rago. Naleva, Hote Tene Yari alone the need, Habiro, Twaya Lime. Maela, Napaine Yari alone or the chain the Nini Matagayame, Abo Paula. Na chite during Ago, chite during at the Nini Makwe Jindanga. Kwejayame, Mamie Rago. Naleva, era namle to Tiacho and Tiganito Murti, the show and Jake Top Copy, Tijara, Shula. Tiganima way on the whole damla, they don't do damla, sweat the Shula. Loba Neti, Pieda, P. Macho Malo Jaradi, Loba Netilu, Banetilu. Tajan Pita G, Tira to the Tibunga. To a counter can come and make a tin make. Luba Matambushi on Nigere, Kotana Mia Julius Hoyokede, Kumitazu Julius Hoyote, Akudu Neon Dede, Nyajoshi Mekudo Longani, Pusin Tanshin and Saint look at it. They can either the Kamu lady, I will do Piro, Tuzi Kamuri, Yamia Pugade, Turi, they can eat the London Kauna Pop. The London Kaune Saint Day and Kaune Bomboa Yama Pop. Along with Mabiromia, Akudo Kankamana, Gadina, along with me, Lova Neti. Take a sheet of Yola. Mayo into a Bimelage. Paita Chiro. PC sweaty to Piscina, Madlut, Machute, Harry Shire. Paita Chiro. Lu sweaty, two sweaty, two now, Mahana and Harry Shire. Yezel like champion over, and nothing don't be. Aduru at one way GV, Paita to ye. I take that Surama, Pita, Woturi, Pachi, a Mumu Shide. I tell them, Para that to pass, we take that Turu, Yizu Piro. Turu, Giant to Yanga, Yizu Piro, Kamu Kuduri, Amia Dam Pewe Mau, Mio Lin, Sounds and the other take that Muri Shide. Eddie take that Bomboamia, they can eat Saint London Mappy. Yau Twage, Javazi, Lujavazi, Chanda Javazi, Lu Tari Lodabia. I could Dia where the era Yizura Mola. Turu Pita Boa, Mayalu, Alagudo Kamu, I abuse London County, say that they look County Boa Yaw and the Jikudo, Komiaula. Goa a Yinaraba. Dima Turu, Yizubi, Amia Wiara. Toroa Miolene Lu Tadu Konaye, Goa a water Lubi Miawe, Droma Wateya. Goa Sazia Son, Bozemia, Lutan Juimu Piro Miawe, Droma Sazia, Ya. Edilu, Yizu Piro Amiawe, Peta, Odeta, Dana, Padana. Peta, so that I Boa Honga, Sui Home, you home, Nego, Divaga, this home brother. Swim you make the Ingamiago, Kudo Kamu Po, Miolini, the Dictari, be that hot.
ပရဒတ္တုပဇီဝီဒိဋ္ဌာလို့ခေါ်တယ်ဥဒိဋ္ဌဆိုတာအခုပြုတဲ့ကုသိုလ်သူတို့ကိုရည်ညွှန်းတာဒါနဆိုတာကအလူပေးတာပေးပြီးမှသူတို့ကိုအမြဝေရာအဲ့တော့ငါဘလို့သိမလဲဂျူစင်းသာမမြဲတာကိုနားလဲပါနားမလဲရင်သေကနေ့မှအစွဲထူလိမ့်မည်မှားရလားမမြဲတာကိုနားလဲအောင်ကြိုးစားပါအားထုတ်ပါနားမလဲရင်သေကနေ့မှသေမင်းနဲ့စိတ်ခင်းရတဲ့ခါယာရုအာနာစည်းစိမ်ဥစ္စာအာကိုလို့မရပါကြောက်လန့်ပြီးတော့တွန့်ဆုတ်ပြီးတော့အန်ကြိတ်တောက်ခောက်သေးရင်တော့ကောင်းရရောက်မလားမမြဲတာကိုနားလေဘုရားဘာအားထုတ်ရမှာတော့အဲ့တော့မွေးလာရင်တော့အိုးမှာပါပဲသိတဲ့နုပြုတ်ခြင်းကဘယ်မှာဆုံးမှာအခုမြတ်စွာဘုရားတောင်အိုရင်းဘေးကလွတ်ရဲ့လားညီတော်အာနန္ဒအံ့ဩယူရသည်တအံ့တော်နဲ့ခြေစုပ်လက်နဲ့နောက်ကျောလေးတွေပုတ်တတ်ဆုပ်နေပြီးရင်လျှောက်ထားတော့မြတ်စွာဘုရားကအာနန္ဒငါဘုရားယထံတော်ပါမခါသာလိမ္မာညီဘအာနန္ဒဧတံဝဇနသင်လျှောက်ထားတဲ့စကားဟာဧဝံသစ္ဆံအမှန်ပဲငါဘုရားအိုလာပြီဘုရားလည်းပဲပိဋကကြီးတို့မွေးလာတော့အိုရသည်နုပြူခြင်းဟာဘယ်မှာဆုံးမယ်သရဓမ္မောယုပင်ကြီးဗျာတိဓမ္မောအာရောဂျေမရဏဓမ္မောဇီဝိတေကြောင်းတက်ရဲ့ရှေ့မှာနေစာလှုပ်ရင်းနဲ့ဘုရားကညီတော်အာနန္ဒာကိုဟောနေတာအာနန္ဒငါဘုရားယထံတော်ပမ္မာခါသာလိမ္မာညီဘအာနန္ဒာယုပင်ကြီးနုပြူခြင်းသဘောရှိတယ်ဆိုရင်သရဓမ္မောအိုခြင်းသဘောလည်းရှိပါတယ်ဖယားမအိုဘူးမှန်တယ်အံတော်နဲ့မအိုဘူးလားအိုသလားအရေးတွေတွန့်နေပြီဖယားမိမိန်ကုန်မိမဖြူစင်တော့ပါမတောက်ပါတော့ပါခန္ဓာကိုယ်ဟာရောတိရောရဲဖြစ်လာပြီဖယားရှေ့သို့အနေငယ်ကိုင်းနေပြီဖယားဆိုတော့ရွပင်ကြီးနုပြူခြင်းသဘောရှိတယ်ဆိုရင်သရဓမ္မောအိုခြင်းသဘောလည်းရှိတယ်အာနန္ဒာဘသူကမိတ်နေဗျာတိဓမ္မောအာရောကြီးနာယောဂကင်းခြင်းသဘောရှိလက်သောဗျာတိဓမ္မောနာခြင်းသဘောလည်းရှိတယ်ဒီဟာဒီဆင်ခြင်ထားမှာနုပြိုတဲ့ရွယ်မှာနုပြိုခြင်းရဲ့လမ်းဆုံးအိုမင်းခြင်းကိုဆင်ခြင်မထားရင်ယုပနမန်တက်တယ်ဘာမန်တုငါငယ်သေးတော့ပဲတရားလှုပ်ရှားမလိုပါဘူးပထမရွယ်မှာပညာရှားမှာတဲ့တရားတော့မရှားပညာရှားရင်လည်းငယ်ငယ်နဲ့သိသွားကြတာမရှိဘူးလားတရားနဲ့တွေ့အောင်မလားမမြဲတာကိုနားလည်ပါအောင်မလားရှားမှမရှားပဲပညာပဲရှားတယ်ဘွဲ့ပဲရသွားတယ်တရားတော့ရှားလို့လားမရှားလို့လားအဲ့ဒါယုပနမန်ကိုနှိပ်ဖို့ရအဲ့ဒါဆင်ခြင်ထားတဲ့ကျမ်းမာခြင်းသဘောရှိရင်ဖြာနာခြင်းသဘောလည်းမရှိဘူးလားဩကိုအမြဲတမ်းကျမ်းမာနေမယ်လို့မထင်ကြနဲ့အဲ့ဒါကျမ်းမာတော့မှနာခြင်းသဘောဆင်ခြင်ထားရင်မနာခင်မှတရားရှာမိမှာပေါ့ဆိုတော့ငါကျမ်းပါသေးတာပဲတဲ့ငါအလုပ်လုပ်နိုင်ပါသေးတယ်ငါရှာနိုင်ပါသေးတယ်ရှာပေါ့ဒုတိယအရွယ်မှာဥစ္စာရှာတဲ့တရားတော့မရှာအဲ့တော့ဥစ္စာတော့ရခြင်းရမှာပေါ့တရားတော့မမြဲတာကိုတရားမှမရှာရင်နားလည်ပါဦးမလားနားလည်တယ်မီဘာအထုံးမှနားလည်မှာတို့အဲ့ဒါအာရောက်ကြမှန်ဆိုတာတက်တယ်အာနန္ဒအိုညီဘအာနန္ဒဇီဝိတေသက်ရှင်ခြင်းသဘောရှိတယ်ဆိုရင်မရဏဓမ္မောတည်ခြင်းသဘောလေရှိတယ်သက်ရှင်ခြင်းဟာဘယ်မှာဆုံးမယ်မဟုတ်ဘူးလားအဲ့ဒါမေ့နေတာ
မဲနေကြတော့မနေ့ဖြင့်ထဲဦးတဲ့ဖြောခံမဲ့ကြက်တီချင်းကြီးနဲ့တည်သွားတာပြင်ဘူးလားမနေ့ဖြင့်သူတို့ထဲဦးတဲ့ရောက်တော့မှာတိရဲ့လားမသိတော့ကြက်ချင်းထဲမှာတကောင်နဲ့တကောင်သူ့ခေါင်းဆိတ်လိုက်ကိုယ်ခေါင်းဆိတ်လိုက်ကြက်ချင်းထဲမှာကြက်တီရံဖြစ်နေတာဘာကိုနားမလဲလို့ဒီနေ့ဟောအိမ်မှာလဲတကြက်ကြက်ဒီအိမ်မှာလဲတကြက်ကြက်မိသားစုတိုင်းဆူလို့ပွက်နေတာဘာကိုနားမလဲလို့မသေးခင်မှာကုသိုလ်ကံပေးလိုက်လို့တွေ့ဆုံနေရတဲ့တွေ့ဆုံခြင်းတွေဟာယံဖြစ်ဖို့ဖြစ်နေတာနှမျိုးစရာမှန်လားပိဿကြီးမသေးခင်လေးတွေ့ကြုံနေရတဲ့အချိန်မှာမေတ္တာတရားနဲ့မဆက်ဆံနိုင်ကြတော့ပါညီကိုချင်းချင်းလည်းမေတ္တာဓာတ်တွေခန်းချောက်လာတာမောင်နှမချင်းချင်းလည်းမုံတရားတွေများလာတာဘာကိုနားမလဲလို့နားလေသိပြီသုံးရင်ဒါဘောကပြောတယ်မို့လားညာတို့ကဘာတွေသွားနားလဲနေမှမသိပဲတရားကိုနားလဲရမှာဘာကိုနားလဲရမှာတော့မမြဲတာကိုနားလဲပါတဲ့ဗျအဲ့ဒါနားလဲဖို့မြတ်စွာဘုရားကညီတော်အာနန္ဒာနောက်ကခုတ်ပိုးလေးတွေဆုပ်ပေးနေကြောကုန်းလေးပွတ်တက်ပြီးပြုစုနေတုံးမှာဇေဝိတေသက်ရှင်ခြင်းသဘောရှိတယ်ဆိုရင်မရဏဓမ္မောတည်ခြင်းသဘောလေရှိတယ်မသိခင်မှာပိဋကကြီးအမုန်းနဲ့ဆက်ဆံတာကောင်းသလားမေတ္တာနဲ့ဆက်ဆံတာကောင်းသလားဒါပေမဲ့တရားနဲ့တရားကြည့်တဲ့မျက်လုံးတွေမှာမေတ္တာတတ်တည်ခန်းချောက်နေတာဘာကိုနားမလဲလို့နားလေသိပြီအဲ့ဒီအတွက်ဒီတရားဟောတာပါမဟုတ်ရင်တော့ဘဝတက်တန်တူတူလေးတွင်မှာအမုန်းနေနဲ့ကုန်ကြမှာရံဖြစ်ချင်းနဲ့ပဲကုန်ဆုံးကြမှာပဲမှန်ရလားပိဋကကြီးအဲ့တော့နုပြူခြင်းဟာအိုမင်းခြင်းမှာဆုံးမယ်ညီတော်အာနန္ဒာကိုဘုရားကဟောတာဘုရားကိုယ်တိုင်မအိုဘူးလားမနာဘူးလားဝမ်းတော်လာတဲ့ယောဂရပါသည်ဒါနာခြင်းကလွတ်လို့လားမလွတ်လို့လားသက်ရှင်ခြင်းဟာဘယ်မှာဆုံးမယ်ဘုရားကိုပိဿကြီးတို့လူပြောတော့မသေးရဘူးလားမွေးလာသမျှတွေ့ဆုံခြင်းဟာဘယ်မှာဆုံးမယ်မေငါဤတတရလုံးစုံကောင်းသောပြည့်ရည်ချစ်တဲ့သူတွေနဲ့မနာပေငါမျက်နှိုးရတဲ့သူတွေနဲ့နာနာပါဝဝအမျိုးမျိုးသောကြောင်းကြောင့်ရှင်ခွဲရခြင်းသည်၎င်းဝိနာပါဝဝငါကအရင်ဖြစ်စေသူကအရင်ဖြစ်စေတေခွဲရခြင်းသည်၎င်းဘဝိတ္တိတနေ့နေ့တွင်မလွဲမသွေဧကမုတ်ချဖြစ်ကိုဖြစ်ရပေလိမ့်မယ်လို့အဘိညာအမြဲမပြတ်ပိစဝကိတပံကောင်းစွာမသွေဆင်ခြင်းနှလုံးသွင်းပြီးတော့နေရမယ်လို့တထာနလိုတော်ဆရာဘုရားရှင်သည်ကထေတိကရုဏာရှိရှုဟောကြားတော်မူခဲ့ပါပေတည်းအဲ့ဒီလိုခွဲခွာခြင်းဆင်ခြင်ထားရင်မခွဲခင်မှာပိဋကကြီးချစ်ခင်မေတ္တာတရားနဲ့ဆက်ဆံနိုင်ကြရင်မကောင်းဘူးလားကောင်းတော့ကောင်းတယ်ဒါပေမဲ့ဟိုအိမ်မှာလဲဒီအိမ်မှာလဲမိသားစုတိုင်းစုလို့ပွဲကျဲတကြက်မိသားစုတွေဖြစ်နေတာဘာကိုနားမလဲလို့နားလေသိပြီအဲ့ဒါနားလေလာပြီဆိုရင်ခင်ဗျတို့ကျွတ်တို့ဆူတောင်းတဲ့နိဗ္ဗာန်နဲ့လေနီးလာပြီလို့သဘောပေါက်ကြအဲ့ဒီလိုနားလေမှလည်းတယောက်ကျေးဇူးတယောက်ဆက်ရမှန်းသိမယ်ကွယ်လွန်သွားတဲ့သူတွေကိုခုလိုအဲ့လားရည်စူးကောင်းမှုပြုတယ်ဆိုတာအဲ့ဒီရှင်တန်စင်တို့ကရှိခဲ့တဲ့ကျေးဇူးတွေကိုအောက်မေ့ပြုတာမှန်လားပိဿကြီးအဲ့ဒီကုသိုလ်တရားတွေကတော့နိဗ္ဗာန်ရောက်သည့်အထိကောင်းမွန်စွာအကျိုးပေးပါလိမ့်မယ်မမြဲတာကိုတဗ္ဗေလုံးစုံသောသင်္ခါရယုတ်နံဓမ္မသင်္ခါရတရားတို့သည်
Anisa wata o mamye jali gongza daga iti iredo yara jinka galama pinyaya Vipadana nya pinya pin patati gongza tindin ti myin yue la ba bi Athato gato vipadana tia atho piro ti nyin ne Seita apoma ti sautha de vipadana nya pinya pin yuk tia nan tia ri khana ma se ဖြစ်ပြပြောင်းလဲသွားနေတာကိုကောင်းစွာထင်တင်သိမြင်လာတဲ့အခါမှာဒုက္ခဖြစ်လိုက်ပြက်လိုက်နဲ့နှိမ့်ဆက်နေတဲ့ယုံနံဒုက္ခသစ္စာတရားပေါ်မှာနိဗ္ဗိန္ဒတိဉာဏ်ကညီငွေလာမယ်။ဘာကညီငွေလာဧတဧသောအဲ့ဒီလိုယုတ်တရားနံတရားဒုက္ခသစ္စာတရားပေါ်မှာဉာဏ်ဖြင့်ညီငွေလာခြင်းသည်ဝိသုဒ္ဓိယ ဗုဒ္ဓဘာသာဝင်တွေအလုံးစုတောင်းနေတဲ့ကိလေသာစင်ကြယ်ရာနိဗ္ဗာန်ချမ်းသာဤမေကောရာကြောင်းရောက်ကြောင်းလမ်းကောင်းလမ်းမှန်ကြီးဖြစ်ပါပေတယ်လို့တတ္ထာနတ်လူတို့ဆရာဘုရားရှင်ကိုရောမြတ်ကြီးသည်ကထတိရွှေနှုတ်တော်လေးဖွင့်၍ကျူးရင်ဟောကြားတော်မူခဲ့ပါပေတည်း အဲ့ဒီပါအကြောင်းလေးရှေ့မှာပြုစုနေတဲ့ညီတော်အာနန္ဒာကိုဘုရားကအဲ့ဒါနားလည်ဖို့ဟောခဲ့တာညီဘွားအာနန္ဒာအသက်100ပဲရှည်ရှည်တဲ့နောက်ဆုံးပဲမှဆုံးတတ်သိခြင်းမှဆုံးရတာပဲကွယ်တဲ့သိမင်းဆိုတဲ့မရဏမင်းဟာ30ပုံရှိသမျှဘယ်တတ္တဝါကိုမှခြံမထားခဲ့ဘူးတဲ့ခေါ်ချိန်တန်ရင် ခေါ်တာပဲအလှဲ့ကြရင်လိုက်ရမယ်ပြင်ဆင်ထားဘာကိုနားလဲအောင်ပြင်ထားနားလဲရင်တော့ပိဿကြီးနေရတဲ့ကာလမှာလေအစွဲဟဲ့လားရော့တဲ့အတွက်ကြောင့်စိတ်ပေါ်ပါတယ်မှန်ရလားကုသိုလ်တရားတွေတိုးဖို့ဆိုရင်လည်းအဲ့ဒါနားလဲရမှာနားလဲအောင်ကဘာအားထုတ်ရမှာ ဒီအဲ့ဒီလိုကြိုးစားအထုတ်ပြီးတော့ပါဝိပဿနာဉာဏ်ရင့်တန်ပြီးပဲဉာဏ်ဖူဉာဏ်အထိရရှိအောင်အထုတ်ဖို့လူဖြစ်လာတာသာသနာနဲ့တွေ့တော့မဲ့ဒီခွင့်ရရတယ်ဆိုတာသဘောပေါက်နားလည်၍အာလုံးစစ်မှန်တဲ့ချမ်းသာတရားကိုဝိပဿနာဉာဏ်မဲ့ဉာဏ်ဖူဉာဏ်တို့ဖြင့်ရှာဖွေတွေ့ရှိနိုင်ကြပါစေ Guys.